Hello ဒီတစ်ခေါက်မှာတော့ထိုင်းလူမျိုးတွေပဲတည်ကြတယ်ဟေးတန်းကျန်နေရလေးဖြစ်တဲ့ထိုင်းရေတပ်ပိုင်းနေမိတဲ့ကကန်းကျစ်လှလှလေးတွေစီသွားလိုက်ခဲ့တဲ့အတွေ့အကြုံကိုပြပြပေးသွားပါမယ်။ဘန်ကောက်ကနေသွားမယ်ဆိုရင်မိုချစ်တူ bus terminal ဒါမှမဟုတ်အကမိုင် bus terminal ကနေဆက်ထာဟစ်ကိုသွားတဲ့ van ကားကိုစီးရပါတယ်။ mini bus လေးတွေလည်းရှိပါတယ်။ဈေးနှုန်းကတော့တယောက်ကို150ကနေ160ဘတ်ဝန်းကျင်ပါ။ကားဆရာကိုကီလိုစစ်မှာဆင်းမယ်လို့ပြောပါအကြီးကနေသစင်စိတ်ကန်းကိုရောက်ဖို့အပြာရောင်လိုင်းကားလေးတွေစောင့်စီနိုင်တယ်လို့ပုံမြန်ခြင်းတော့မော်တော်ဆိုင်ကယ်ဒါမှမဟုတ်တက်စီငှားစီးလို့ရပါတယ်ရှင်မင်းတို့ကတော့ကားပြလေးစောင့်ရတာကြလို့တက်စီပဲငှားစီးခဲ့ပါတယ်နမ်ဆိုင်ပြီးရှယ်ဝင်ကြီးအနေနဲ့ထိုင်းလူမျိုးဆိုရင်ဘတ်20ဝန်းကျင်နိုင်ငံခြားသားဆိုရင်တော့ဘတ်50နဲ့100ဝန်းကျင်ပေးရပါတယ်ပတ်စပို့ယူသွားဖို့လည်းလိုပါတယ်ကားပါကင်ကားကတော့20ဘတ်ဝန်းကျင်ပါကန်းကျင်မှာထိုင်ဖို့ဖြား9မယ်ဆိုရင်တော့20ကနေ40ဘတ်ဝန်းကျင်ပဲရှိပါတယ်ဒီကန်းကျင်ကထိုင်းရည်တက်ကဓာတ်ရိုက်ထိန်းသိမ်းထားတာမို့လို့အရန်တန့်ရှင်းပါတယ်နမ်ဆိုင်ဆိုတဲ့နာမည်အတိုင်းပဲရေကမှန်လို့ကြည်နေရပါတဲတောင်မြေကလည်းဖြူဖွေးနေပြီးထိုင်းလူမျိုးတွေပဲအများဆုံးလာကြပါတယ်ရေတက်ပိုင်နေမြေမို့လို့နိုင်ငံခြားသားဝင်ရောက်ခွင့်ကိုသတ်မှတ်ချက်လေးတွေရှိပါတယ်ရှင်မင်းတို့ကတော့ထိုင်းလိုပြောတတ်တငယ်ချင်းပါလို့အဆင်ပြေပြေဝင်လို့ရခဲ့တာပါရေကျက်နယ်မြေထဲမှာရှိရကြောင်းကန်းကျင်မှာညအိတ်တဲခိုးလို့မရပါဘူး။နေ့ချင်းပြန်မဲ့ခွင့်ပြုပါတယ်။ညနေ9:00နဲ့6:00လောက်ဆိုရင်အကုန်ပြန်ကြရပါတယ်။ရှင်မင်းတို့ကတော့တဲတဲ့ home stay စီကိုပြန်ပြီးအဲ့မှာပဲညစာစားပြီးတညအိတ်ခဲ့ပါတယ်။နောက်နေ့မှာတော့ကိုခမ်းကျွန်းကိုသွားပါတယ်။သူကနမ်ဆိုင် beach နားကစိတ်ကမ်းမှာပဲလက်မှတ်ဝယ်ပြီးဆက်လက်စီးသွားရတာပါ။ပုံမှန်အဖြစ်နိုင်ငံခြားသားတွေကိုပေးမဝင်တာများတဲ့အတွက်ထိုင်းနိုင်ငံချင်းပါတာကအသေးချဆုံးပါပဲ။ဒီကျွန်းကိုသွားဖို့လက်မှတ်ကတော့ခောက်မကျော်ပီယာကအစအဦးမှာဝယ်ရပါတယ်လူဦးရေကန့်သက်ထားလို့မနက်8:00နာရီဝန်းကျင်အရောက်သွားဖို့အကြံပေးချက်ပါတယ်လှေချိန်ကတော့မနက်9:00နာရီကနေစထွက်ပြီးအပြန်နောက်ဆုံးလှေကညနေ3:00နာရီခွဲ4:00နာရီဝန်းကျင်ပါလှေကားနဲ့ကျွန်းဝင်ကြီးကတော့အ PSC ထိုင်းလူမျိုးဆိုရင်ဘတ်300ဝန်းကျင်နိုင်ငံခြားသားဆိုရင်ဘတ်900နဲ့600ဝန်းကျင်လောက်ကျပါတယ်ဒီကျွန်းကအန်ဒါစီပါတ်ဖြစ်လို့တန်တာကြောက်တန်းနဲ့ငါးတွေကိုအနီးကပ်မြင်ရပါတယ်။ကျွန်းပေါ်ကတသားလေးကတော့တပုံရိုက်ဖို့အကောင်းဆုံးနေရာပါ။အစားအသောက်တော့လည်းကျွန်းပေါ်မှာဖူကော့လိုမုတ်စိတန်းရှိလို့စိတ်ပူစရာမလိုပါဘူး။ရှင်မင်းတို့ကတော့အေးဆေးနားပြီးကြရက်လှော်တဲ့တပုံရိုက်တဲ့တငယ်ချင်းတွေကတော့ snorkeling မှာသွားလုပ်ခဲ့ပါတယ်။ snorkeling ပစ္စည်း5ကတော့အစောလိုက်မှာ50ဘတ်ပဲရှိပါတယ်။ကြရက်လှေလော်မယ်ဆိုရင်တော့နိုင်ဝက်ကို100ဘတ်ပေးရပါတယ်။ဒီကျွန်းကလည်းညအိတ်လို့မရတဲ့အတွက်ညနေပိုင်းမှာလှေနဲ့ပြန်လိုက်လာပြီးဘန်ကောက်ကိုတခါတည်းပြန်ခဲ့ပါတယ်။ဒီနမ်ဆိုင် beach နဲ့ကိုခမ်းကျွန်းတို့ကထိုင်းရေတပ်ရဲ့ဓာတ်ရိုက်ကြီးကြပ်မှုအောက်မှာရှိတာကြောင့်နိုင်ငံခြားသားဝင်ခွင့်နဲ့ပတ်သက်ပြီးစီကံတွေခဏပြောင်းလဲလေးရှိပါတယ်။ဒါကြောင့်သွားကျင်နေဆိုရင်တော့ထိုင်းလူမျိုးကြောက်ပါမှပဲအဆင်ပြေပါမယ်။ဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်။ Bye bye